မင်္ဂလာပါဗျဒီနေ့တော့ကျွန်တော်ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော် Abandon Life မှာပေါ့နော်ဒီ Abandon Life ရဲ့ drum rack မှာဒီ choke လုပ်တဲ့ဟာလေးကိုကျွန်တော်ပြောချင်တယ်ဗျဟိုတစ်ခေါက်တော့ကျွန်တော် F1 နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောဘူးတယ်ပေါ့နော်အဲ့လိုမျိုးခက်လုပ်တဲ့ဟာလေးပေါ့ F1 မှာတော့ကျွန်တော်ပြောဘူးတယ်ဒီမှာတော့သူ choke လို့ပြောရတာပေါ့နော်ဒါဘယ်လိုလဲဆိုလို့ရှိရင်ဗျဥပမာကျွန်တော်အနေနဲ့ပေါ့နော်ဟိုဗာလဲဆိုမှဒီမှာတော့ကျွန်တော် hi hat လေးနဲ့ကျွန်တော်ဆန်းပြမယ်နော် hi hat ကို open hi hat နဲ့ close hi hat ပေါ့နော်အဲ့လိုမျိုးဟာမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ကအပြင်မှာဆိုလို့ရှိရင်ဗျ hi hat တီးလို့ရှိရင် open hi hat တီးရင် close hi hat ကတီးလို့မရဘူးပေါ့နော်တကယ် close hi hat တီးရင် open hi hat ကတီးရတာတီးလို့မရဘူးပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့လို open hi hat နဲ့ close hi hat လေးကိုကစားတဲ့ဟာမျိုးလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောကြည့်မယ်ဗျအဲ့တော့ကျွန်တော်ဒီမှာဟိုလေးတစ်ခုခေါ်လိုက်မယ်နော်ကျွန်တော်ဒီမှာဒီ drum rack မှာခေါ်ရတဲ့ဟာကိုကျွန်တော် hi hat လေးကျွန်တော်ရေးလိုက်မယ်အကျန်းလေးပေါ့နော်ဒီမှာကျွန်တော်ဒါလေးကိုကျွန်တော်ရုံးဖွင့်ပြမယ်အဲ့မှာကျွန်တော် open hi hat ကြီးကကျန်နေတယ်ဗျာပြောသိလား close hi hat ကအမှန်တကယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ drum တီးရသူတွေပြောနော်ဒီ drum ကြောင်းပေါ့နော်နားလည်သူတွေဆိုတော့သိမှာပါအဲ့ကျွန်တော် close hi hat ကိုတီးတဲ့အချိန်မှာ close hi hat နဲ့ open hi hat ပြောင်းပြီးကစားတဲ့အချိန်မှာ open hi hat ကနေ close hi hat ကိုပြန်ပြီးတော့နင်းတဲ့အချိန်မှာဆိုလို့ရှိရင်ဒီ close hi hat က open hi hat ကပိတ်သွားမှာဗျာအဲ့တော့မဟုတ်ဘူးသူကဒီလိုကြီးကျန်နော်ဟိုနားထောင်ချင်းတွေ့မှာပါ close ဟိုနောက်က open hi hat အတန်ကြီးကျန်နေခဲ့ okay အဲ့ဟာကိုကျွန်တော်တို့ကဘယ်လို close hi hat လာနဲ့တန်းပိတ်ချင်တာဗျာဒါဘယ်လိုပိတ်မလဲပေါ့နော်ကျွန်တော်ဒီကောင်လေးကိုနည်းနည်း loop လေးလောက်ထားလိုက်ပါအဲ့တော့တော့ကျွန်တော် drum rack ကိုခေါ်လိုက်မယ် drum rack မှာကျွန်တော်ဒီမှာနှစ်ခုပဲထည့်ထားပါတော့ပြီးသွားလို့ရှိရင်ဒီမှာအဆက်ကလေး30ရှိရယ်နော်အဲ့ဆက်30ကိုဖွင့်ပြီး input output သာရှိရယ်နော် input ကိုနေလေပထမဒီတိုင်းဖွင့်လိုက်လို့ရှိရင်ဒီမှာ volume 10ပန်10ပေါ့နော်ဒီမှာဟို solo တို့ mute တို့ဘာလို့ပဲရှိအောင်ပါ input output ပေါ့နော် IO လေးကိုနှိပ်လိုက်လို့ရှိရင်ဒီမှာ choke ဆိုတာလေးကြာလာလိုက်မယ်အဲ့ choke မှာကျွန်တော်ဒီနှစ်ခုကို join ချင်တာ open hi နဲ့ close hi ကို join ချင်တာဖြစ်တဲ့အတွက်ကြောင့်သူ nan ဖြစ်နေတယ် nan ဖြစ်နေတဲ့ကြောင့်သူ့ကိုအတူတူထားပေးလိုက်မယ်1ဆို1ပေါ့နော်2ဆို2ပေါ့အဲ့လိုအတူတူထားပေးလိုက်မယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးဖွင့်ကြည့်မယ်ဆိုရင်ခုနကလို hi hat open hi hat တန်ကြီးကမကြံခဲ့တော့ဘူးဒီ close hi hat ဝင်တာနဲ့ရက်သွားတာပေါ့နော်ဥပမာဒီကောင်ကိုကျွန်တော်ဖြုတ်ထားမယ်ဆိုလို့ရှိရင်ဥပမာဗျာခုနကဒီလိုပေါ့ဒီကောင်ကဒီမှာopen hi hat ကဒီ close hi hat ကိုဝင်တာနဲ့ဒီ open hi hat အတန်ရက်သွားမယ်တကယ်လို့ဒီကောင်ကိုကျွန်တော်ဖြုတ်ထားမယ်ဆို open hi hat အတန်ဒီရှိမယ်ပေါ့နော်ပြန်ဖွင့်ကြည့်အောင်နော်ဒီ close hi hat ပြန်ဝင်လာတဲ့ open hi hat အတန်ရက်သွားမယ်ဗျာအဲ့လိုမျိုးပေါ့ခုနကဟာဟိုတကယ်လို့ကျွန်တော်အဲ့ချုပ်ကိုကျွန်တော်ပိတ်ထားလိုက်မယ်ဆိုမှတခုခုပေါ့နော်ဒီကောင်ကိုကျွန်တော်ပိတ်ထားလိုက်မယ်ဆိုရင်နော်ဟို open hi hat တန်ကြီးက close hi hat ဝင်လာတယ်သူကကြံနေမှာပဲဒီကတော့ကျွန်တော်အကျန်းပြတာပေါ့နော်ဟို color ကတော့ hi hat color တော့လှချင်မှလှမယ်နော်နှစ်ခုကလည်း match ဖြစ်ချင်မှဖြစ်မှာပေါ့နော်ဒါကတော့အသေးစိတ်ပေါ့တကယ်လို့မှ2ဆိုလဲ2ပေါ့နော်နှစ်ခုကို2အောင်ထားရင်ရပြီကိုလိုချင်တဲ့ဟာနှစ်ခုကိုကျွန်တော်2အောင်ထားလိုက်ရင်ရပြီနော်အဲ့လိုမျိုးလေးပေါ့ဒါကျန်တဲ့ကတော့ကျန်တယ်လို့ဟိုအသေးစိတ်လေး detail လေးကိုလိုချင်တဲ့ဟို hi hat ကစားတဲ့ဟာမျိုးလေးတွေနော်အဲ့ဒါလေးတွေတော့အသေးစိတ်လေးကျွန်တော်လိုက်လုပ်လိုက်လို့ရပြီ